အားလုံးပဲမင်္ဂလာပါ BON Channel မှာပြန်လည်ကြိုဆိုလိုက်ပါရစေ။အခုတစ်ခါကျွန်တော်တင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကတော့အိမ်ဆောင်နှံတကယ်ရှိမရှိဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။အိမ်ဆောင်နှံတကယ်ရှိမရှိဆိုတဲ့မေးခွန်းရဲ့အပေါ်မှာပါရှုပ်ဆရာတော်ကြီးကအခုလိုပဲဖြေကြားခဲ့ပါတယ်။ဒေဝတနံကိုမမြင်ရပေမဲ့လို့ကိုယ့်ရဲ့ပတ်ဝန်းကျင်မှာအိမ်ဆောင်နှံတို့တောဆောင်နှံတို့တောင်ဆောင်နှံတို့ဆိုတာရှိပါတယ်။ဆောင်ဆိုတဲ့အတိတ်ဘေကကျူတီရှထားလို့စောင့်တာတော့မဟုတ်ပါဘူးကို့အိမ်ကိုအမီပြုတ်ပြီးဖြစ်နေတဲ့နတ်ကိုအိမ်ဆောင်နတ်လို့ခေါ်တာပါအိမ်ကိုစောင့်ရမယ်လို့တာဝန်ပေးထားတာလို့တော့မအောင်မေးလိုက်ပါနဲ့ကိုစောင့်နတ်ဆိုတာလေကို့ခန္ဓာကိုယ်နဲ့ဆက်ဆက်ပြီးဖြစ်ပေါ်နေတဲ့တ ত্ত্ব အမျိုးပဲဖြစ်ပါတယ်စဉ်းစားကြည့်ပါလေကို့မှာအိမ်လေးစောင့်ထားပြီဆိုလို့ရှိရင်အိမ်မြောင်တို့ဘိုးဟတ်တို့အကောင်ပလောင်တွေကရောက်လာတာပါအဲ့ဒီလိုပဲကိုမမြင်ရတဲ့နတ်တွေဘာတွေဆိုတာကလည်းကို့အိမ်နဲ့ဆက်ဆက်ပြီးတော့သူတို့ဘုံဗိမ္မာန်တွေဖြစ်နေတာပါအဲ့ဒါကိုအိမ်ဆောင်နတ်လို့ခေါ်တာပါတစ်ပင်ကိုအမိပြုပြီးဘုံဗိမ္မာန်တွေဖြစ်လာတဲ့အခါရုပ်ကဆိုးလို့ခေါ်ပါတယ်မြေကြီးပေါ်မှာဘုံဗိမ္မာန်ဖြစ်ပေါ်လာရင်ဘုံမဆိုးလို့ခေါ်ပါတယ်အဲ့ဒါတွေကကို့ပတ်ဝန်းကျင်မှာရှိနေတတ်ပါတယ်အဲ့ဒီလိုရှိနေတာကိုတူလဲသူဟာသူနေကိုလေကိုဟာကိုနေဆိုတာမျိုးမဟုတ်ဘဲနဲ့မိမိကိုယ်တိုင်ကအတိအမှန်ပြုတ်ပြီးတော့ကုတူကောင်းမှုတွေလုပ်တိုင်းမိမိအနီးအနားမှာရှိတဲ့နတ်တွေကိုရှမ်းတာကြပါစေကုတူကောင်းမှုအမြဝေပါတယ်အမြယူကြပါဆိုပြီးအမြဝေလို့အမြရကြတဲ့အခါကျရင်ဘုံတကူတွေတိုးတက်သွားပါတယ်နတ်ဆိုတာလောက်ကင်စားတော့ရတဲ့အမျိုးအစားမဟုတ်ပါဘူးတာရုခေါ်လိုက်လို့ကုတူကောင်းမှုတိုးသွားရင်အစွမ်းတကူတွေတိုးသွားပါတယ်စီပွားတိုးသွားတယ်လို့ခေါ်ပါတယ်လူတွေကြတော့အလုတ်အကင်လုံးမှစီပွားတိုးတက်တယ်ဥက္ခနဖလူပစီဝီလုတ်ကင်စားတော့မှစီပွားဥစ္စာဖြစ်ပါတယ်ဒီအတိုင်းထိုင်နေလို့ဘာမှမဖြစ်လာပါဘူးနတ်တွေကြတော့အဲ့ဒီလိုမဟုတ်ပါဘူးကုတုကောင်းမှုပြုလုပ်လိုက်လို့တာတုခေါ်လိုက်ရင်ဘုံတစ်ခုတိုးသွားရင်အရင်အရှင်းတွေတက်သွားတယ်အဝတ်အစားတွေပိုကောင်းလာတယ်ဘုံဗိမ္မာန်တွေပိုကောင်းလာတယ်စားစရာတောက်စရာတွေပူပြေဆုံးလာတဲ့အချိန်အဝါတွေပူတူးတက်လာပါတယ်ကိုကမပြတ်တမ်းမေတ္တာပို့ပေးတယ်အမြဝေပေးတယ်ဆိုရင်တော့အဲ့ဒီအမြကိုတာရုခေါ်ရတဲ့နတ်တွေဟာတကူတိုးတက်သွားတယ်ကိုမမြင်ရလို့မယုံကြည်ဘူးလို့မပြောလိုက်ပါနဲ့မြတ်စွာဘုရားကိုယ်တိုင်ကဘယ်လိုပြောသားတယ်လဲဆိုတော့စဉ်စားဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာအယက်တကူမှနေတယ်ဆိုရင်ကုတူကောင်းမှုလုပ်ပြီးတော့အဲ့ဒီကုတူကောင်းမှုရဲ့အဖို့ဘာကကိုပတ်ဝန်းကျင်မှာရှိတဲ့နတ်တွေကိုအမြဝေပါလို့ဆိုပါတယ်အမြဝေလိုက်မယ်ဆိုရင်နတ်တွေဟာကိုကိုစောက်ချောက်လိမ့်မယ်ကိုကအမြအတန်းပေးဝေတော့သူတို့မှာဘုံတခိုးတွေတက်လာတယ်ဘုံတခိုးတက်တော့ကို့အပေါ်မှာအကျဉ်းသားတရားတွေထားလာတယ်နတ်တွေရဲ့အဆောက်အအုံရတဲ့ပုံကူဟာအကောင်းကြီးပဲတွေ့ရတယ်တိုးတက်ဖို့အခွင့်အလန်းတွေအများကြီးကြုံရတယ်ဘာလို့လို့အဆင်ပြေလာတယ်အန်ဒီယာတွေကင်းလာတယ်မိခင်ကသားသမီးအပေါ်မှာစောက်ချောက်တယ်လို့နတ်တွေကကို့အပေါ်မှာအကျဉ်းသားတွေမေတ္တာတွေပို့ပြီးတော့ကို့ကိုစောက်ရှောက်လာတယ်။ဒါကြောင့်မို့ကို့ပတ်ဝန်းကျင်မှာရှိတဲ့ကိုမမြင်ရတဲ့နတ်တွေကိုကုတူကောင်းမှုလုပ်တိုင်းအမြဝေရပါမယ်။ဘုရားဆွန်းတော်တင်စီမီပန်လူတန်းပြီးရင်ကို့ပတ်ဝန်းကျင်မှာရှိတဲ့အိမ်ဆောင်နတ်တို့ဘာတို့ကိုဖိတ်ခေါ်ပြီးတော့အမြအတန်းပေးဝေရပါမယ်။ဟုတ်ကဲ့ပါအခုတစ်ခါကျွန်တော်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့အိမ်ဆောင်နဲ့တကယ်ရှိမရှိဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်